ကျွန်တော်နာမည်ကတော့ကျော်လွန်းမိုးပါလက်ရှိတက်နေရတော့ new nice မှာ ncc level 4 computer diploma နဲ့တက်နေပါတယ်ပြီးတော့လောက်နေကြစင်ကာပူကနတ်ဆင်ဟုံးတစ်ခုမှာအဲနတ်ဆင်ပိုင်းနဲ့လုပ်နေပါတယ်ရှင်းနေတော့ရှိပါပြီကျွန်တော်မြန်မာပြည်မှာနေရတဲ့ဒီ computer နဲ့လုပ်ချင်တာနာမည်အော်မိသားစုအရေးကြောင့်ဒီစင်ကာပူတော့ရောက်လာတယ်မိသားစုအခြေအနေကြောင့်အာရောက်လာပြီးတော့ဒီရောက်လာပြီးတော့လည်းအဲကွန်ပျူတာနဲ့ပတ်သက်ပြီးတော့အပြင်မှာသင်တန်းလေးတွေလိုက်တက်သေးတယ်ဒီအွန်လိုင်းကနေပြီးတော့ပဲဒါမဲ့အလောက်ရှာဖို့အတွက်ကြတော့ဒီပလိုမာတစ်ခုရအောင်ရမယ်ဆိုတဲ့ပုံစံမျိုးဖြစ်နေလို့အားကြောင့်ဒီ NCC level 4ကို join လိုက်တာပါရီဆတ်လုပ်တဲ့ကြောင်းတွေကတော့အများကြီးပဲတော်တော်များများကရီဆတ်လုပ်ဖြစ်ခဲ့တယ်မတက်ခင်တော့အဲ့ဒီမှာအဲ့ feedback ကောင်းတဲ့အကြောင်းတွေတော်တော်များများတွေ့ခဲ့တယ်။အဲ့ပြီးတော့ feedback ကောင်းတာရောကိုယ်အလုပ်ချိန်နဲ့အဆင်ပြေမဲ့ဥစ္စာရောရွေးပြီးတော့ဒီ new nice နဲ့ join ဖြစ်သွားတာပါ။ challenge ရောတော့ IT နဲ့ပဲအနောက်နိုင်ငံတစ်ခုခုကိုသွားမယ်။အဲ့ရောက်မှကိုယ်ဘယ်လောက်ထိလုံနိုင်မလဲဆိုပြီးတော့မျော်မှန်းထားတာတော့အများကြီးပဲ။ဒါပေမဲ့ဘယ်လောက်ထိလုံနိုင်မလဲဆိုတော့အဲ့ပုံမှာပဲမှတ်တည်တော့အများကြီးအချိုးပြုတ်နိုင်ပါတယ်ကျွန်တော်အများကြီးလေ့လာပြီးသွားပါပြီဒီ NCC တက်ပြီးတော့ကျွန်တော်အလောက်ရှာလို့လည်းလွယ်မယ်အလောက်ရခဲ့ရင်လည်းကျွန်တော် upgrade ပို့ပြီးလုပ်လို့ရမယ်အခုကျောင်းတက်တော့လည်းကျောင်းမှာဆရာမနဲ့တင်ပေးတာအကုန်လုံးလည်းဒါကအဆင်ပြေဒါကလည်း live လုပ်လို့ဒါကဟိုပါဖြစ်တယ်နားမလည်လာလည်းမရှိဘူးနားမလည်ရင်လည်းချက်ချင်းမေးလို့ရတယ်ဆရာမနဲ့ဒါကအဆင်ပြေပါပဲကျောင်းတက်ရတာရောအဓိကသွားတဲ့နိုင်ငံကတော့ US မဟုတ် UK ပါ။အဲနိုင်ငံမှာသွားပြီးတော့ network engineer တယောက်အနေနဲ့ပဲလုပ်ချင်တာပါ။ network ပိုင်းနဲ့ပဲသွားချင်တာပဲ။အဲမှာဒီတိုင်းနေပြီးတော့ဟိုလိုလိုဒီလိုဖြစ်နေမှဆက်ကျောင်းလေးတစ်ခုတော့တက်ပါလို့ NCC ကိုရအောင်တက်ပါလို့ကျွန်တော်အတိတ်တငယ်ချင်းတွေထဲမှာအဲ့လိုမျိုးအိမ်မှာဒီတိုင်းနေတငယ်ချင်းတွေအများကြီးကိုလမ်းညွှန်တာပါတယ်အဲ့လိုသူတို့လည်းစုံစမ်းနေပါလေတက်ဖို့သူတို့အလုံးနဲ့ဟိုဟာဖြစ်ပြီးတော့အချိန်ကိုက်ပြီးတော့တက်ဖို့တော့လောက်ကြပါလို့